Yeah.
Yeah.
ရောက်လာခြင်းဒါစက်ကြီးနော်စက်ကြီးအဲ့ဒီမှာအဲ့ဒီတရားနှစ်ကြော့ပြန်လေးမရလာသေးဘူးသို့တေရှင်မင်းမြတ်အာတေရှင်မင်းမြတ်အာအဲ့လိုဆိုရင်အာဂဏံထည့်လိုက်ပေါ့ဗျာကြားလားထည့်လိုက်ဒုက္ခသံသူကတော့အာဂဏံနဲ့မလုံးနဲ့အကျိုးမှာလို့အာဂဏံတုတ်ထည့်လိုက်တော့နော်သို့မဟာရသမင်းမြတ်မဟာရသမင်းမြတ်တေရှင်မင်းမြတ်ကြီးတေရှင်မင်းမြတ်ကြီးလေင်္ဂတဝိဝိတယနာဟုသတိပြုကြဆိုတော်မူ၏
ဒုက္ခနာဓမ္မဝိသိတ္တယဝိသိယပညာထတော်လုံးနဲ့ပေါ့နော်ဒီလိုဓမ္မဝိသိတ္တယဝိသိယပညာထကိုပေါ်ပြတော်မူခြင်းကအာလမဏိသောက်လို့လို့နိုင်တော်မူသည်ဒီကံပြိမတက်ဘူးလားဗျာအတူတူပဲဒီကံတို့ကြီးကနေဒီတာကြီးတက်တာနော်ဒီကံပတ်တာမယ်ပြုလို့ပတ်တာကဟိုကျင်းလို့နောက်ဒီသောက်ကြီးကြည့်အောင်ဟုတ်လားအမဘာလို့ဘာလို့ဘုန်းကြီးဒီစောင်းကြီးကြာလိုက်လေလို့ပြင်းလို့လည်းပါတော့ဘာလို့လဲကြီးရအောင်ကြီးရအောင်ဘာလို့ရအောင်ကြီးရအောင်ကြီးရအောင်နော်ဘယ်ဟုတ်လားဟုတ်ပါအဲပတ်လာကြတော့မကြည့်တေကံနဲ့တူတယ်ရောက်ကြအောင်ရတာတေကံတော်ကြီးကဤသူဘရမဝိတ္တကြီးလေကတာဝိတ္တယာတက်ရကြီးဖြစ်ကြတော့မြည့်ဒီခုကရေပထမဤတက်ရဝိတ္တယာအညတ်တာကိုပေါ်ကြတော့ဘုရားကအာရပတိသာဝရလို့မိတ်ဟာလားဒီမှာလေးလေးတာပါတယ်အယံပထမဝိပတ္တိဒီမှာမှတ်တော့ဘာလို့ဒီမှာဒါမှအမှန်မှန်ပဋိညာပြီးတာမြင်အောင်လို့လည်းကြောက်ခတ်တာကြားတော့ရင်မမင်းနဲ့ရဘူးကြီးရဲ့ရန်နေနေတော့ဘာလို့လဲရေခိုင်းတာပါရှင်ဗျာနေနေတော့ရေလို့ရအောင်နေနေတော့တာမရေးသေးရင်ဘာလိုက်ခံမှာမို့လားဟုတ်ပါဘူးဝင်ကြီးရဲ့အားရမှာနေနေလေးတော့ရဘာလို့နေရလို့ရေခိုင်းတာပါရှင်ဗျာရအောင်မှတ်ရတယ်ရတာလေနော်ဟုတ်ပါရေကသရောကြီးဒုတန်ကြီးပါလေဒါနဲ့ပြူရဲကြောင်းနေနေကိုနိုင်ကြရင်မကြလားဟုတ်ပါအများပါမှာဝိပတ်ကြီးလိန်ကတည်းကဝနာဟုတ်တယ်လေကဒေဝနာဝတိအာလပနေတိဟောတိတိဓာတိတို့အာလပနေသာတိဝုဒ္ဒံနဲ့အာမိသံဆိုတာဆေယဗမဥပတိလေကထေယဝနာဝတိအာလပနေတိဟောတိတိဓာတိတို့အာလပနေသာတိဝုဒ္ဒံဖြစ်ဟုတ်ကဲ့နာမကဲလုံးတိတာကျွန်တော်တို့ကမာသီရမကလောက်အလျာလေးမြင်ခုတော့ဓမ္မသတိရှင်ပူရတယ်ဘုရားဒီဗြဟ္မဝေဒီလေညတဲ့လေနဲ့နိုင်ဦးနဲ့တော်လည်းနာဟောတိမဖြစ်ပါဘူးကြောင်းကြီးတယ်ကြောင်းမရှိပါဘူးတော်ကြောင်းဘယ်တော့မှမမေမမေပြင်းပြင်းကြီးပါဘူးဟောဗျာကြောင်းလေကြောင်းကြောင်းဦးကြီးဟာကြောင်းပိုက်မွေးရမွေးရကြောင်ဘာကြာမွေးလေတော့ကြောင်ကြည့်နားမရတော့ဘူးဘယ်ပါလဲရဗရမဝိသတိဟိဗရမဝိသတိရောက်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 
ာရတော့เนาะကျေလို့လို့ဆိုအာလပတိသာဟုတော့ဝါကြာသည်အာလပတိသာဟုတော့ဝါကြာသည်ဟာတေသူတေဒီကာရေဒီလို့ရာဟုတော့ဝဆရတာလေးเออเนาะเออเนาะ
ကိုမကြီး60ပုံမှာပြည့်တယ်ဗျာ။ကိုမ66ဘူးလား။သက်ကံနေရပါလေ။ဒီညသမာပြီလို့သနတာအာဩအာဒိသာဝနီတွေ့လာခဲ့။မှန်ပါဗျာ။သက်ကံနေရတွေ့လား။60ပုံသက်ကံနာပြီးမှတွေ့လာခဲ့။မှန်ပါဗျာ။အဲ့ဒါကိုသိတာပေါ့ကွာ။မှန်ပါဗျာ။အဲ့လိုပုံပြရဲ့အိစတူပါတော့။နှစ်ပုံပြီ။အဲ့လိုပုံပြခဲ့မယ်ဆိုရင်ဘုရားတန်တာအဲ့လိုပြောတာကြားလား။မဟုတ်သေးဘူးဗျာ။နော်ကာဟိသက်ကံနေနာသက်ကံနေနာသတိနောက်ကသူမကြကြံရအမှုကလိုက်အမြင်လိုက်အမြင်အမြင်နှမျိုးကအစရုပ်တရားရဲ့မလိုက်အမြင်လိုက်အမြင်အမြင်နှမျိုးကမြင်ဒီဘယ်နှမျိုးတော့ဟဲ့နှမျိုးဒီကရဏဘယ်နှမျိုးတော့ဟဲ့နှမျိုးရပ်ပါအတူတူဟာနှမျိုးဘယ်နှမျိုးနှမျိုးဆရာကရဏဘယ်နှမျိုးနှမျိုးဘာလို့ရောအဲ့ဒါဆိုလို့ရနေတာလည်းလာလို့ရနေတာရယ်တိုင်းတော်ကားမှဆိုလို့ရနေတာရယ်အဲ့လိုပြောတာကြားလိုက်ရဲ့မလိုက်အမြင်လိုက်အမြင်အမြင်နှမျိုးမှတပည့်တပန်းမလိုက်မှမြင်များအမှုကတပည့်တပန်းမလိုက်မှမြင်များအမှုကတပိတပံမလိုက်မှငင်းပြန်လူကတပိတပံမလိုက်မှငင်းပြန်လူကတဲ့ဘာကလိုက်ဒါတော့ပြောလို့နေလို့နော်ဝိဓိဝိဓိယနိမိတ်တာတတ်ကြအချင်းချင်းပြောတာရေးပြောတာကာလီကာလီယနိမိတ်တာတတ်ကြအချင်းချင်းတပကံယပုတိတာနောက်ကတုတ်တုတ်ချင်းတတ်ပါလားကဲတတ်လိုက်ကြအောင်ဒီမိတ်တာတတ်ကြအချင်းချင်းတတ်သံဟောနာကနာလက်ကနာဝိတယကနေဟူသောဝိတယာတိခတ်ကေဟူသောဝိတယဟုတ္တအာလပတိယသောအာလပတိယအာလပတိယဟူသောဝိတယာတိခတ်ကေဟူသောဝိတယဟုတ္တသုတတိယဟူသောတတိယဟူသောဝိတယိချက်တတတိယဟူသောဝိတယိတိခတ်ကေဟူသောဝိတယိဝိတယာအဲ့ဒီမှာအလပနေစလိင်္ဂတိထက်လာဟုတ်တယ်အာလပနေစလိင်္ဂတိဘောပေါ်လာနော်မှန်ပါဘောပထမဘယ်လိုထက်လာပထမထက်လာထက်အာလပနေစလိင်္ဂတိကတ္တသောကတုနဲ့ကရဏီသုဝိတယာလိုက်လျင်ပင်ဆွဲရင်အနုကအတ္တမမြင်လိုက်လ
ရင်မယ်ဆွဲမြင်တယ်လို့တက်လာတယ်တက်ကြရရှိဘူးကြလားနော်ဒီအောက်ကလည်းပထမမရှိဘူးကြလားတက်ပဲနဲ့အဲ့ဒီစားနဲ့ပထမကိုပေါက်တာတို့တက်ပြီးတော့မြင်တာဆွဲတာကြလားဘာမှကြတော့ဘာလိုက်ဘာပါမှာလို့ဒီလိုပြောပါဦးနော်ကိုယ်လိုက်အတ္တမမြင်လိုက်မြင်မယ်အတ္တမမြင်လိုက်လည်းမြင်ဆွဲမြင်အမှုကဘဂလာယီမြားစွာပုံမှာတပုဒ္ဒါမြင်ကမြင်ပါအနုကအထုမှတရားလိုက်အနုကတော့ဒုဗ္ဗေမြင်ရတရားလားအများကြီးမြင်အောင်ဒါလည်းထူရတယ်မြားစွာပုံမှာတပုဒ္ဒါမြင်ပါအနုကအထုမှရာသွာသုံးမှာတဘုဒ္ဓငင်မှာအနုကအထူးမှာမကလာရေဟုတ်တယ်ဘုရောပြပြပါစက္ကနိနာသဗ္ဗနိနာသာတိနောကဒုနာပြဉန္တအနုကသလာရေလိုက်အမိအမိနနုမသဗ္ဗိတဗံမလိုက်မံအလပနာဓာတိကေတိပတိ။နော်အလပနာဓာတိကေပုံမှာတဲ့။အဋ္ဌာဒိဋ္ဌကံကရဏ။
အတ္တနဲ့အဓိကရဏပုံမှန်လာလို့ပါနော်အတ္တအဓိကရဏအတ္တအဓိကရဏအတ္တအဓိကရဏတော့ဘာလို့အကိုထဲ့ဖို့နေလဲဆိုရင်တဲ့ဒီတော့ဟာအာလုအနဲ့အပေါ်ရှိတဲ့လိန်နဲ့မှလည်းဘာလို့ပထမဆုံးကတက်လို့သိနေခြင်းလို့ဘာကိုထဲ့ဖို့လာလို့အတ္တအတ္တအဓိကရဏပုံမှန်လာရပါလားယေဘုရားကိုနော်တိင်္ဂတာပါရင်ကိုကြားလာနော်တိင်္ဂတာတက်တက်နေမဟုတ်ဘူးလေနော်မှန်ပါအာလုပ်ပိုးနေတဲ့လိင်္ဂဋ္ဌမှာလည်းပရမဟုရအာလုပ်နဲ့ပိုးတဲ့လိင်္ဂဋ္ဌပုရိသယောက်ျားပရမဟုရလိင်္ဂဋ္ဌဟဲ့ယောက်ျားအာလုပ်ရှိတယ်အာလုပ်ကိုတော်လားဘုရားအဲ့လိုပြောတာအာလုပ်ကိုတဲ့ဟုတ်လားလိင်္ဂဋ္ဌမှာလည်းပဲပရမဟုရတဲ့ဒီကောင်ကပါပါကြလားအဲ့ဒါကတော့ဦးဇေဟိုတရားပြောလို့လည်းအနက်မှာတက်လို့မရဘူးကြလားမှန်ပါတယ်ဦးဇေဘွယ်လို့ပြောတယ်နော်အနက်ပြောတာယောက်ျားနေကြည့်မလားဓမ္မာရေအဲ့ဒီနံပါတ်သက်လို့မရဘူးဘုရားဘာသက်ပါတော့ဓမ္မာရေဓမ္မာရေရတ်လားဟာလည်းမရတော့ဘာလည်းပဏ္ဍာတိဒီလိုလိုအဋ္ဌာနဲ့ဖွင့်တော်လဲပဲเนาะအနတ်ပါသက်လို့မရဘူးရတ်လားဓမ္မာရေရပါတော့ဓမ္မာရေဓမ္မာရေရပါတော့ဘာလည်းမေဦးကဥပဒါရေမေရေတင်ကတ်တွေကိုဘာလည်းမေလို့မေရင်အနတ်တရားအကြောင်းဒရာရေရချိုးရတ်လေဒီကအကြောင်းနဲ့ဒေဂတာအလုပနာအလုပနာတာမြို့လို့ဆိုတော့ကျိုးရတဲ့တရားနိုင်ကျိုးတရားကိုဒေဂတာအလုပနာတာလို့ဆိုတော့ဘာဥစ္စာရောအလုပနာတာမလကရာရေးမထေရမတေတော့နော်ဒါကြောင့်ဒီလိုဒီပုံကအဋ္ဌာအဓိကတရားဘာလို့ထည့်ပေါ်နေလဲဆိုရင်အလုပနဲ့အပေါ်ရှိတဲ့ဒေဂတာမှာလည်းပဲဒီမှာဝိညာဉ်တဲ့ဒီချက်ကိုကြားချင်လို့အဋ္ဌအဓိကရဏတဲ့ဘုဒ္ဓီလို့ပြောနော်လေကတာပိရနာမတ္တေသာသူရမှာလဲနော်သူလည်းပဲတဲ့မဟုတ်လားဟဲ့လိုက်ရောက်လာကြတယ်ဟုတ်တာပဲလိုက်ပါလားလိုက်ပါလားလေကတာပိဒါနာဘာတည်းဆိုရဲဘို့ဘို့တဲ့အဲ့ဒီအာလုပနဲ့ဟာလည်းပဲနော်အာလုပနဲ့မှာတက်ပြောတာမဟုတ်လားညာနော်အာလုပနဲ့အာလုပနဲ့အဲ့ဒီအာလုပအနဲ့ဟာလည်းပဲတဲ့လိန်အနဲ့ကိုမလွန်ပါဘူးလို့သိစေခြင်းလို့လိန်ကတာပိဒါနာဘတ်တည်းလို့ပြောတယ်ရှင်းမလားဟဲ့လိန်နဲ့ကိုကြောပါမလားညာကြောပါဒီလိန်နဲ့မကြောဘူးကြားလားနော်လိန်နဲ့ကိုကြောလိန်ကတာပိဒါနာမတ်ကြီးပဲနော်အာလုံနဲ့ကိုရှိတော်လည်းပဲအဲ့ဒီနော်အာလုံနဲ့ဟာလိန်နဲ့ကိုကြောပါမလားကြောပါဘူးပဲနော်လိန်နဲ့ကိုမလုံးအဲ့ဒီလိန်နဲ့လိန်နဲ့ကိုဟောတဲ့အာလုံကိုကြားလားဟုတ်ပါဘူးနော်အာလုံနဲ့ထားအလပနတ္ထတာမိလိင်္ဂဋ္ဌာနာတိဝရဏဘောဝတ္တနတ္ထဟုတ်တယ်နဲ့လေကောင်းကြီးကအဲ့ဒီအာလုအနဟာလည်းပဲတဲ့လိင်္ဂဋ္ဌာနာတိဝတ္တနဘာဝနော်လိင်္ဂဋ္ဌကမလုံဘူးသူကြချင်လို့ကြတာအဲ့တော့မဲ့ဆိုတော့လိင်္ဂဋ္ဌကနေကင်းလို့ပြောတော့ကြတာအဲ့ဒီလိင်္ဂဋ္ဌပေါ်မှာလည်းပါတော့ဒီအာလုနဲ့ကဖြစ်တယ်ပြောတာကြတာလိင်္ဂဋ္ဌလိင်္ဂဋ္ဌနဲ့ကင်းလို့ရပါမလားမရပါဘူးမရဘူးလို့ပြောတာကြတာကြီးလိင်္ဂဋ္ဌနာတိဝရဏဘာဝတတနာတံကိုလိင်္ဂဋ္ဌဘာလို့အဲနောနာတိဝရဏတလားလုံးမပြူပြောတာမဟုတ်လားလိင်္ဂဋ္ဌနဲ့လုံလို့မြင်လိင်္ဂဋ္ဌကိုလုံလို့မရဘူးလိင်္ဂဘောပါပဲဘာလို့အာလုံနဲ့ပြောတာကြားလားဒါပြောတာမှာချုပ်သွားတာကြားလားအာလပတ္ထတာမိလိင်္ဂဋ္ဌနောနာတိဝရဏဘာဝတတနာတံဟုတ်တယ်လိင်္ဂဋ္ဌနာတိဝရဏဘာဝကြားလားလေနဲ့ကိုမလွန်ဘူးလို့ကြားတယ်လို့တဲ့။ဒါလိုက်ပေါ်တာတော့ဒီကတာနာနာတိလို့တဲ့ပေါ်ဒီတာနာဟိ။ပရမဥပ္ပတ္တိထဲမလာဘူးလား။ထဲလာပါရဲ့။ပရမဥပ္ပတ္တိရတော့တိုင်းတိုင်းပါတော့ဥပ္ပတ္တိတည်းရတော့ဒီတော့နော်။ဒီလိုတိုင်းတိုင်းတိတိတိလို့ပြောပေါ်တာ။ဟောဒီတဲ့ပြောတာတဲ့နော်။ဟုတ်တယ်လား။နော်။တပည့်ပြန်။အမှန်ပါ။ဒါတော့ဒီလောက်လား။ဒီစားစားအောင်။စားစားစား။နမစာသာသာ
တတ္တိလင်္ကတဗိဒနာမတ္တိရောဘာဒီဝိညာဉ်ပြီးသောကြောင့်တတိယလက္ခဏာဝတ္တကတ္တာတတိကလက္ခဏာအလကနတာဒီကေကသောဝိညာဉ်ပြီးသောကြောင့်လင်္ကတဗိဒနာမတ္တိ၌ဒုံလျာတိကရဏဝိသေသနာလင်္ကတဗိဒနာမတ္တိကဒုံလျာတိကရဏဝိသေသယတတိကသောဝိညာဉ်ပြီးသောကြောင့်ဟောတိ၌လက္ခဏာဟောတိကလက္ခဏာသာသနာကအနုကရဏတာသောတကနိဗ္ဗာန်သောတကနိဗ္ဗာန်ကုန်ပြီတတိသာသနာကဒုတိယတာသောတကနိဗ္ဗာန်ကုန်ပြီလက္ခဏာပြာနာမတ္တိကပြီးပြီးတော့တတိကတတိရောလားတတိရောလည်းလက္ခဏာနံကုလောရကလားရုပ်လည်းသွားလင်္ကာတော်တရဏသောတနထံကငါဝိညာပြီးသောကြောင့်ဟောတိ၌ဓမ္မရံဟောတိကဓမ္မရံဣကရိဟာသင်္ကာရောကမောဝိညာပြီးသောကြောင့်ကရဏ၌ဘာရံကရဏဘာရာဏိကရဏနံဝိညာပြီးသောကြောင့်ဟောတိ၌အာဒါရဟောတိကအာဒါရဣကရိဟာပထမဝိပတ္တိကဒီဝိညာပြီးသောကြောင့်ဟောတိ၌လက္ခဏာဝဒကတ္တာဟောတိကလက္ခဏာတတိလင်္ကတာဝိဒါနာတေရောကဒီဝေနပိသောကြောင့်တတိသာလက္ခဏာတတိကသရဏဝရကတ္တာတတိကလက္ခဏာတတ္တလက္ခဏာတိကိတိကသောဝေနပိသောကြောင့်လင်္ကတာဝိဒါနာမတ္တိ၌ဒုတိယဒိဋ္ဌနာမိတ္တေတနာလင်္ကတာဝိဒါနာမတ္တိကတိကသောဝိရဏပိသောကြောင့်ဟောတိ၌လက္ခဏာဟောတိကလက်ချသာသနာကအနုရဏသောတကနိဗ္ဗာန်ဘောတိသံဃိသာသနာကသဘောဇာတာသောတကနိဗ္ဗာန်ဘောတိရဏသောတနတံကမောဝိရဏပိသောကြောင့်ဟောတိ၌လက္ခဏာဟောတိကသဗ္ဗရာဣကိယအာလမဏိသာဝရတော်ဖြင့်အာလုံးနဲ့တကွာတော်
အတ္တမတ္တကိုသုံးပြခြင်းငါကုရိတဟူသောအနိဗ္ဗာန်လိမ္မာနောက်၌ဓမ္မာရီကိုပြိပိပတ်တဲ့အလပတိတိကာမိယောဥဒ္ဒတော်ဖြင့်အရုဏနိုင်တသောပြိပိပတ်ကိုဘာပြီမီအာဃာရတိသာယန္တာနာမောဥဒ္ဒတော်ဖြင့်ဘာပြီဤသောပြိပိပတ်နောက်သောကြောင့်ဥရဒရာဤအစိအာဟုအာပြုအာဃာရောဘာဥဒ္ဒတော်ဖြင့်ဘာပြီဤသောပြိပိပတ်နောက်သောကြောင့်အာဟုအာဃာတာပြုဒိနာရောဘာဘာပြီဥဒ္ဒတော်ဖြင့်ပြိပိပတ်ကိုချေပုရိသာဘာပြီဤသည်ပုရိသာကြောင့်အာဃာဘောရာဘူးရောဘူးကြီးနော်ဘူးကြီးတက်လာပေါင်းရတဲ့ဘုရားဘုရားတော်ဘုရားတော်မရရင်တော့ကြွရမှာပါကြာလား
လေးရုပ်ပြီးတော့စဉ်းစားပါပါဘုရားလားမကြည်ရင်တော့မကြောက်ဘူးတိတိကျော်လေးကောင်းမကြည်ဘူးဒီလေးကိုယူထပ်တော့မယုံတော့ချောင်းဒါလားဒါမှရုပ်ရုပ်ပါဘုရားလားယုံကြည်ဖို့ဘုရားလားစာတတ်တယ်ပြောပါလေယုံကြည်တာကဲစာတတ်တယ်စာနာတယ်တေချာဟောဒီကြားလားအနဘိသေတာဒေတာတပိသောတ္ထသောလေလိုလို့ပြန်ဒေနာဒေနာဘောဒေနာဘောဘုရားရှင်စီလို့ပြန်ပတ္တရာပတ္တရာဘိတော်ပီစီဟုတ်လားတာပြုတ်တတိယသောသုတ်ဝိဘုဝိသေဝိသေဒေနာဝိသေဒေနာပတ္တရာနဲ့ဝိသေပတ္တရာနဲ့ဝိသေတော်နေဝိသေသနာပတ္တရောဒီကြ။ဝိသေသနာပတ္တရောဒီသုံးတော်။အဲ့ဒါပဲယုတ်ပြီမလို့လား။မှန်ပါဗျာ။ယုတ်ပြီသာတတ်သွားပြီလား။သာတတ်သွား။လက်ကဆိုင်ကဓမ္မတိရရောတိစ္ဆာပြီ။မတည်ဘူး။ဘုံတိတိရပါလား။မှန်ပါဗျာ။ဒါပဲ။ဒါပဲ။ဒီလောကမဟိတာလို့။ဒီလောကမဟိတာ။တမန်တမန်နာမော။ဝဲ။ဒီလောကသောသောနေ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 န
ကိုသာတတ်တာပဲညလားသာတတ်တာသိလားသုံးသာတတ်တာရုပ်တတ်တာဘုမာဘုရားကဟုတ်ပါဘူးလို့ပြောသိလားသာတတ်လက္ခဏာသိလားဘာလို့လဲခါတို့ပြီးတာတို့ပြီးတာရုပ်ပြီးတာသာတတ်တာပဲညိုလဲမင်းဒီတော့ကတော့ဝေးရောဟဲ့တော့တော့ဒီရုပ်ကဝေးရောမလားတို့စီမမရတို့စီအနေနဲ့ရတယ်မင်းတော့မှဒီရုပ်ပဲမှန်တယ်ကဲဒီကဘာညာမလဲသာသနာ့သာသနာ့ဟောဒီတော်ရုံးမှာနေကြပါဘုရားအဲဆိုရံပါတာရံပါတာနုလနာတာအာလူဘာဝိနာပါဠိတော်ဓာရေသဓမ္မရာဇကညတော်ဓမ္မန္တုဘာဝံအာလူဏန္တုဝိသုဒ္ဓါယသုခာယပရိပတိယအာရောဂသုခာယတံနိဗ္ဗာန်သုခမောဒနာဒါကြာပြောတာလည်းပြီးတော့ပါ